မင်္ဂလာညချမ်းပါခင်ဗျာဒီကနေ့မြန်မာတက္ကရာ1384ခုနေုံလာဇန်17ရက်ခရစ်တက္ကရာ2022ခုနှစ်ဇွန်လ9ရက်ကြာသပတေးနေ့ညသတင်းတွေကိုကျွန်တော်ကျော်နေဦးနဲ့ကျွန်မနေဦးခန့်ကိုတို့ကဖတ်ကြားတင်ပြသွားမှာဖြစ်ပါတယ်အမျိုးသားညီညွတ်ရေးအစိုးရ NUG နိုင်ငံသားရေးဝန်ကြီးဒေါ်စင်မအောင်ဟာဆွီဒင်နိုင်ငံသားရေးဝန်ကြီး Ann Lindh နဲ့ဆွီဒင်နိုင်ငံမြို့တော် Stockholm မှာယနေ့ဇွန်လ10ရက်နေ့မှာမြန်မာအရေးတွေ့ဆုံဆွေးနွေးခဲ့ကြတယ်လို့သိရပါဗျ။မြန်မာဒီမိုကရေစီအရေးအတွက်နှစ်နိုင်ငံပူးပေါင်းဆောင်ရွက်ရေး Federal Democracy နိုင်ငံတော်အသစ်အတွက်မြန်မာပြည်သူတွေရဲ့ဆွန့်လွတ်အနစ်နာခံတော်လှန်ပေးဆက်နေမှုတွေလူသားချင်းစာနာမှုဆိုင်ရာအကူအညီတွေပေးရင်းနဲ့အကြမ်းဖက်ဆဲအုပ်စုကပြည်သူတွေအပေါ်ကျူးလွန်နေတဲ့ယာစွေးမှုစစ်ယာစွေးမှုတွေကိုဆွေးနွေးခဲ့ကြတယ်လို့သိရပါဗျ။ဆွီဒင်နိုင်ငံအနေနဲ့မြန်မာနိုင်ငံဒီမိုကရေစီလမ်းကြောင်းပေါ်ပြန်လည်ရောက်ရှိရေးနဲ့ပဋိပက္ခတွေကိုငြိမ်းချမ်းစွာဖြေရှင်းရေးလုပ်ငန်းတွေကိုဆက်လက်အားပေးထောက်ခံနေတယ်လို့ပြောကြားခဲ့ကြောင်းဆွီဒင်နိုင်ငံသားကြီးဝင်ကြီးက၎င်းရဲ့ Twitter စာမျက်နှာမှာဖော်ပြထားပါတယ်။ဆွီဒင်နိုင်ငံသားကြီးဝင်ကြီးကဒေါ်စင်မအောင်နဲ့အခုတွေ့ဆုံမှုဟာအရေးပါတဲ့တွေ့ဆုံဆွေးနွေးမှုဖြစ်တယ်လို့ဆိုပါတယ်။ NUG နိုင်ငံသားကြီးဝင်ကြီးဒေါ်စင်မအောင်ဟာအမေရိကနဲ့ဥရောပနိုင်ငံတွေကိုတန်တမန်ရေးရာကိစ္စရပ်တွေအတွက်တွားရောက်နေတာဖြစ်ပြီးဝါရှင်တန် DC မှာကန်ဒုတိယနိုင်ငံသားရေးဝန်ကြီးဝင်ဒီရှာမန်အမေရိကန်လွှတ်တော်အမတ်တွေအပါအဝင်အမေရိကန်ထိပ်တန်းအရာရှိတွေနဲ့တွေ့ဆုံဆွေးနွေးခဲ့သလိုမလေးရှားနိုင်ငံသားရေးဝန်ကြီးနဲ့လည်းတွေ့ဆုံခဲ့ပါသေးတယ်။ဒီသတင်းကိုငွေမောင်းတန်သတင်းတောက်လင်းလင်းကပေးပို့ခဲ့တာပါ2022ခုနှစ်အေပီလ10ရက်နေ့ကစတင်ခဲ့တဲ့နန်းထိုင်အောင်မြို့ပြစစ်စင်ရေးဟာမနေ့ကဇွန်လ10ရက်နေ့မှာနှစ်လပြည့်ခဲ့ပြီဖြစ်ပြီးစစ်ရေးပြင်းမဲ့63ခုအုပ်ချုပ်ရေးပြင်းမဲ့22ခုနဲ့စီပွားရေးပြည်မဲ့ခုနှစ်ခုကိုတိုက်ခိုက်နိုင်ခဲ့တယ်လို့သိရပါဗျ။ရန်ကုန်ပဲခူးနယ်မွန်ပြည်နယ်မြို့ပြဒေသတွေမှာဖော်ဆောင်ခဲ့တဲ့တိုက်ခိုက်မှုတွေအတွင်းအကြမ်းဖက်စစ်အုပ်စုဘက်တော်သား82ဦးကိုရှင်းလင်းနိုင်ခဲ့တယ်လို့60ကျော်လဲပြင်းထန်တံရရခဲ့ပါဗျ။နှစ်လအတွင်းပြည်မဲ့60ခုထိတိုက်ခိုက်နိုင်ခဲ့ပါဗျ။ဒီထဲမှာအကြမ်းဖက်စစ်တပ်ရဲ့ဗိုလ်မှူးအဆင့်ရှိသူ2ဦး၊ဗိုလ်ကြီး2ဦးနဲ့ရဲစခန်းမှူး2ဦးပါဝင်ပါဗျ။အကြမ်းဖက်စစ်တပ်က80ဦးထိရှင်းလင်းနိုင်ခဲ့တယ်လို့နန်းထိုင်အောင်မြို့ပြစစ်စင်ရေးတာဝန်ရှိသူတဦးကငွေမောင်းတန်ကိုပြောပါရယ်နန်းထိုင်အောင်မြို့ပြစစ်စင်ရေးမှာအားရတဲ့ပြည်မဲ့15ခုထိရှိခဲ့ကြောင်းထို့ထဲမှာမင်းအောင်လိုင်းကိုဓာတ်ရိုက်ချိန်ဆမှုအဖြစ်ရန်ကုန်အင်းအားလန်ပစ်ခတ်မှုလမ်းမတော်စီမံအုပ်ချုပ်ရေးကောင်စီတာဝန်ခံဗိုလ်မှူးကိုတုတ်တင်နိုင်မှုခရမ်းစွဲတွန်စစ်စင်ရေးဂိတ်ကိုတိုက်ခိုက်မှုသမိုင်းလန်းစုံဘန်ကာကိုဖောက်ခွဲတိုက်ခိုက်ခြင်းစရဲပြစ်မှတ်တွေကိုအောင်မြင်အောင်ဆောင်ရွက်နိုင်ခဲ့တဲ့အပေါ်အားရကျင်းတဲ့တယ်လို့ဆိုပါရယ်။ခရမ်းကဇွဲတုံစစ်စေးရေးဂိတ်ဆိုရင်နောက်ထပ်10မိနစ်လောက်အချိန်ရရင်အကြမ်းဖက်စစ်သားအကုန်ရှင်ပြီးလက်နက်ကောက်နိုင်တဲ့အထိအောင်မြင်တော့မှကျွန်တော်တို့ထောက်လန်းရေးဘက်ကစစ်ကူလာတဲ့တဲ့င်းကိုစိတ်ပူပြီးစော်တဲ့င်းပေးလိုက်လို့တပ်ဖွဲ့ဝင်တွေပြန်ဆုတ်လိုက်ရတာလို့၎င်းကပြောပါရယ်။နန်းထိုင်အောင်မြို့ပြစစ်စင်ရေးဟာမြန်မာနိုင်ငံတောင်ပိုင်းရန်ကုန်ပဲခူးအေရဝတီတနင်္သာရီမွန်နဲ့ကရင်ဒေသမှာရှိတဲ့မြို့ပေါ်တွေမှာအမဲချွေပျောက်ကြားနီးပြူဟာကိုကျင့်သုံးပြီးရန်သူအကြမ်းဖက်စစ်တပ်နဲ့၎င်းတို့ရဲ့ထောက်တိုင်တွေအားလုံးကိုအပိသက်ချေမှုဖို့ဆောင်ရွက်နေတာဖြစ်ကြောင်းသိရပါဗျ။နန်းထိုင်အောင်မြို့ပြစစ်စင်ရေးရဲ့နောက်ထပ်အောင်မြင်မှုတစ်ခုကတော့ပြည်သူတော်လှန်ရေးရဲဘော်တွေအကြဆုံးမရှိခဲ့တာပဲဖြစ်တယ်လို့တာဝန်ရှိသူကပြောပါဗျ။ဒီသတင်းကိုငွေမောင်းတန်သတင်းတောက်နောင်ဘိုကပေးပို့ထားတာဖြစ်ပါတယ်အကြမ်းဖက်စစ်တပ်ကအာဏာသိမ်းပြီးနောက်ပိုင်းပေါ်ပေါက်လာတဲ့ຫນွေဦးတက္ကသိုလ်ဟာနိုင်ငံတကာတက္ကသိုလ်တွေနဲ့ချိတ်ဆက်ဆောင်ရွက်နေတာဖြစ်ပြီးမကြာမီမှာနိုင်ငံတကာအသိအမှတ်ပြု credit တွေပေးအပ်နိုင်တော့မှာဖြစ်တယ်လို့သိရပါတယ်ຫນွေဦးတက္ကသိုလ်တီထောင်လာတာတနစ်ကျော်ကြာလာပြီဖြစ်တယ်လို့ပြည်တွင်းပြည်ပအဖွဲ့အစည်းတွေနဲ့ချိတ်ဆက်ဆောင်ရွက်နေပြီးလက်ရှိအချိန်မှာတော့ကြားကာလပညာရေးအရှိန်မြင့်တင်နိုင်ဖို့အတွက်အကောင်းဆုံးစ조사နေတယ်လို့ဆိုပါတယ်ຫນွေဦးတက္ကသိုလ်မှာတင်ကြားနေတဲ့အတန်းတွေကိုနိုင်ငံတကာတက္ကသိုလ်တွေနဲ့ပူးပေါင်းဆောင်ရွက်ဖို့စီစဉ်နေပြီးမကြာမီကာလမှာနိုင်ငံတကာအသိအမှတ်ပြု credit တွေပေးအပ်နိုင်တော့မှာဖြစ်ကြောင်းသတင်းကောင်းပါကျင်တယ်လို့ຫນွေဦးတက္ကသိုလ်ကမနေ့ကဇွန်လ10ရက်နေ့မှာသတင်းထုတ်ပြန်ထားပါတယ်ချိတ်ဆက်ထားတဲ့တက္ကသိုလ်တွေအနေနဲ့ຫນွေဦးတက္ကသိုလ်ကတင်ထားတဲ့ဘာသာရပ်တွေကိုအတိအမှတ်ပြုမှာပေါ့ဥပမာဘာသာတစ်ခုကို12 credit ပေးတယ်ဆိုရင်ဒီမှာຫນွေဦးတက္ကသိုလ်မှာအဲ့ဘာသာတင်ထားရင် 12 credit ရမယ်ဆိုတဲ့သဘောပေါ့ຫນွေဦးတက္ကသိုလ်ကိုနိုင်ငံတကာတက္ကသိုလ်တွေကအတိအမှတ်ပြုပူးပေါင်းဆောင်ရွက်တဲ့သဘောပါလို့တက္ကသိုလ် CDM ပါမောက္ခတူကငွေမောင်းတန်ကိုပြောပါတယ်ຫນွေဦးတက္ကသိုလ်အနေနဲ့ CDM ကိုဆက်လက်တောင့်ခံနေတဲ့ចောင်းသားလူငယ်တွေဆရာဆရာမတွေကိုကျေးဇူးတင်ဂုဏ်ပြုကြောင်းနဲ့စစ်ကြွပညာရေးကိုဆက်ပြီးတပိတ်မောက်ဖို့ကိုလည်းနှိုးဆော်ထားပါတယ်ဒီသတင်းကိုတော့ငွေမောင်းတန်သတင်းတောက်ငငယ်ကပေးပို့ခဲ့တာပါမွန်ပြည်နယ်ကြိုက်ထုံမြို့နယ်တညင်ချောင်းရွာဝင်လမ်းအနီးမှာကြိုက်ထုံဘက်မှဘီးလင်းကိုထွက်ခွာလာတဲ့အကြမ်းဖက်စစ်ရင်တန်းကို K9
KNLA ပူပေါင်းတပ်ဖွဲ့တွေကဒီကနေ့စွန်လ9ရက်နေ့မနက်ပိုင်းမှာမိုင်းဆွဲတိုက်ခိုက်ခဲ့တယ်လို့သိရပါဗျ။ဒီကနေ့မနက် 9:50 လောက်မှာစိုက်ထုံမြို့တရင်ချောင်းရွာဝင်လမ်းအနီးအကြမ်းဖက်စစ်ရင်တန်းကားလေးစီကိုစိုက်ထုံ KRF စိုက်ထုံပကဖနဲ့ KNU KNLA ပူပေါင်းအဖွဲ့ကမိုင်းဆွဲပစ်ခတ်တိုက်ခိုက်ခဲ့ပြီးထိခိုက်ဒေဆုံးစီးရင်အတိအကျမသိရှိရသေးဘူးလို့စိုက်ထုံ Revolution Force KRF ကပြောပါဗျ။တိုက်ခိုက်မှုပြီးတဲ့နောက်ပူပေါင်းတပ်ဖွဲ့ဝင်တွေဘက်ကအထိကိမရှိစုခွာနိုင်ခဲ့တယ်လို့သိရပါဗျ။ဒီတိုက်ခိုက်မှုဟာကြိုက်ထုံမြို့နယ်အတွင်း၃ရက်မှာနှစ်ကြိမ်မြောက်တိုက်ခိုက်မှုဖြစ်တယ်လို့ဇွန်လ9ရက်နေ့ကမိုင်းဆွဲပစ်ခတ်တိုက်ခိုက်မှုအတွင်းအကြမ်းဖက်စစ်သား၁၀ဦးလောက်သေဆုံးခဲ့တယ်လို့ KNLA ကသတင်းထုတ်ပြန်ထားပါသေးတယ်။ KRF အနေနဲ့ဆီယာနာရှင်စနစ်ကျဆုံးတဲ့အထိဆက်လက်တိုက်ပွဲဝင်သွားမှာဖြစ်ပြီးပြည်သူလူထုရဲ့အသက်အိုးအိမ်စီစဉ်ကိုကာကွယ်စောင့်ရှောက်သွားမယ်လို့ဆိုပါတယ်။အကြမ်းဖက်စစ်အုပ်စုလက်ပါစီတွေသတင်းပေးဒလန်တွေနဲ့အကြမ်းဖက်စစ်တပ်ထောက်တိုင်တွေကိုဆက်လက်တိုက်ခိုက်ချေမှုန်းသွားမှာဖြစ်ပေမယ့်ပြည်သူလူထုထိခိုက်နစ်နာပျက်စီးဆုံးရှုံးစေမယ့်ဖောက်ခွဲမှုပစ်ခတ်မှုတွေကိုဆောင်ရွက်မှာမဟုတ်ဘူးလို့ KRF ကသတင်းထုတ်ပြန်ထားပါတယ်။စိုက်ချုံမြို့နယ်မှာပြီးခဲ့တဲ့ရက်ပိုင်းကစတင်ပြီးအကြမ်းဖက်စစ်တပ်ကစစ်ရင်အားတိုးချဲ့နေတာကြောင့် KNLA ပူးပေါင်းတပ်တွေနဲ့တိုက်ပွဲတွေဖြစ်ပွားနေတယ်လို့စစ်ရေးတင်းမာနေတာဖြစ်ပါတယ်။ဒီသတင်းကိုငွေမောင်းတန်သတင်းတောက်နှင်းမြကပေးပို့ထားတာပါ။ဒီမိုကရေစီပြန်လည်ရရှိရေးကြိုးပမ်းရင်အကြမ်းဖက်စစ်တပ်ရဲ့တည်တံ့ချမှတ်ခြင်းခံခဲ့ရတဲ့ကိုချင်းမီကိုဖြိုးစရာတို့အပါအဝင်ဒီမိုကရေစီဘက်တော်သား၄ဦးကိုကွပ်မျက်ဖို့ကြိုးပမ်းမှုမြန်မာနဲ့နိုင်ငံတကာအဖွဲ့199ခုကကန့်ကွက်ရှုတ်ချလိုက်တယ်လို့သိရပါတယ်အကြမ်းဖက်စစ်တပ်ကကိုချင်းမီကိုဖြိုးစရာတို့ဦးလမျိုးအောင်နဲ့ဦးအောင်သူရစော်တို့၄ဦးကိုတည်တံ့ချမှတ်ထားတာဖြစ်ပြီးယခုအခါကွပ်မျက်တော့မယ်လို့ပါထုတ်ပြောလာတာဖြစ်ပါတယ်အခုလိုကွပ်မျက်မိန့်ချမှတ်တာနဲ့ပတ်သက်ပြီးနိုင်ငံတကာအတိုင်းဝိုင်းနဲ့နိုင်ငံတကာလူ့အခွင့်အရေးအဖွဲ့တွေကပြင်းပြင်းထန်ထန်ကန့်ကွက်ရှုံချနေကြတာဖြစ်ပါတယ်နိုင်ငံတကာလူငယ်ချမ်းသာကွင်းအဖွဲ့ AI ကတည်တံ့အပြစ်ပေးတာဟာရက်ဆက်ပြီးလူမဆန်တဲ့တိုက်ခါမဲ့အပြစ်မျိုးဖြစ်တယ်လို့ဝေဖန်ထားပါတယ်အမေရိကန်နိုင်ငံသားကြီးပြောခွင့်ရပုဂ္ဂိုလ် Ned Price ကဒီမိုကရေစီအတိုက်ခံခေါင်းဆောင်တွေကိုကွပ်မျက်ဖို့မြန်မာအကြမ်းဖက်စစ်တပ်ကတုံ့ပြန်မှုဟာလူ့အခွင့်အရေးနဲ့တရားဥပဒေကိုဂရုမစိုက်ဘူးဆိုတာတာရကပြတာလို့ဆိုပါတယ်ကုလအတွင်းရေးမှူးချုပ်ကလည်းလွတ်လပ်စွာထုတ်ဖော်ပြောဆိုခွင့်အခြေခံလွတ်လပ်ခွင့်နဲ့ရပိုင်ခွင့်ကြိုးပမ်းသူတွေကိုဖမ်းဆီးထားတာတွေအလုံးရုပ်သိမ်းပေးဖို့တောင်းဆိုထားပါတယ်လူ့အခွင့်အရေးလေ့လာစောင့်ကြည့်ရေးအဖွဲ့ရဲ့အာရှတိုက်ဆိုင်ရာဒုတိယညွှန်ကြားရေးမှူး Phil Robertson ကတော့အကြမ်းဖက်စစ်တပ်ရဲ့အခုလိုဆုံးဖြတ်ချက်ဟာမြန်မာပြည်သူတွေရဲ့ခုခံတွန်းလှန်စစ်ကိုအရှိန်ပိုမြင့်သွားစေလိမ့်မယ်လို့ဝေဖန်ထားပါတယ်။ကနေဒါနိုင်ငံကလည်းဒီမိုကရေစီလိုလားတဲ့ခေါင်းဆောင်တွေနဲ့တက်ကြွလှုပ်ရှားသူတွေကိုကွပ်မျက်ဖို့မြန်မာစစ်အာဏာရှင်အဖွဲ့အစည်းရဲ့သတင်းထုတ်ပြန်ချက်ကိုကနေဒါနိုင်ငံကပြင်းထန်စွာရှုတ်ချပါတယ်။ကနေဒါနိုင်ငံဟာနေရာတိုင်းမှာလူသားအလုံးအတွက်ဘယ်အခြေအနေမှာမဆိုတည်တံ့ပေးတာကိုစန့်ကျင်ပါတယ်လို့ကြေညာချက်ထုတ်ပြန်ထားပါတယ်။ဒီသတင်းကိုတော့ငွေမောင်းတန်သတင်းတော့မောင်မိုးကပေးပို့ခဲ့တာပါ။